ဤနိမဏပြင်အွန်လိုင်းတရားစခန်းစတင်ပါပြီယခုအချိန်ဤရွှေမြတ်မိုးဆရာတော်ဘုရားထာမကုပါသီလခံယူဆောက်တည်ခြင်းဆရာတော်ဘုရားမှာပုပ္ပါကိစ္စ၅ပါးပြုလုပ်ပြည့်ခြင်းနဲ့ဝိပဿနာတရားတော်အမြတ်တူကိုဟောကြားပေးမှာဖြစ်ပါတယ်ယောဂီအပေါင်းတို့ရောအပေါင်းတို့တရဏဂုံ၃ပါးနှင့်တကွအင်္ဂါ၅ပါးနှင့်ပြည့်စုံတော်မူသောသီလတော်အမြတ်ကို ဆရာတော်ထမ်းမောင်း၌ခံယူဆောက်တည်နိုင်ရန်ယတနာမြတ်၃ပါးနှင့်တကားဆရာတော်ဖះအာဩกาသာဖြင့်ပူဇော်ကြော့ကြပါကုန်စုဩกาသာဩกาသာဩกาသာကာယကံဝစီကံမနောကံ တဘာဒောဒခတ်သိမ့်သောအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငှာပထမဒုတိယတတိယတစ်ကျင်းနှစ်ကျင်းသုံးကျင်းမြောက်အောင်ခရယရဏတရားရဏတံဃာရဏယရဏမြတ်သုံးပါးတို့ကို อายุอติอ <li> อเหมะเลสุมูฤชิโคปุจขอผู้묘มันショกระโดบาอิอศีญเฟยากระโรยะดออโจอาจองอเป4กะ3ยะปิ7ยันดู9บวัยปัตติ4 ရတနာတရား၅ပါးတို့မှာအခါခသိंကင်းလွဉိမ့်သည်ဖြစ်၍မေတ္တရာဖူတရာနိဗ္ဗာန်ချမ်းသာတရားတို့မြတ်ကိုရပါလူဤအရှင်ဖရာ ထေအမ ్య ဆုံးယတနာတရားအမ ్య ဆုံးယတနာသံဃာအမ ్య ဆုံးယတနာဟုဆိုအပ်ကုန်သောယတနာမြတ်သောမတို့အာယူတိမြတ်นูလက်စုံဘူ၍ရှေခိုလ်ပုဇော်ဖူးမြော်မှရှောကြောချာရသော ದಗ สะกะระวะปะนามะกุโตกังเสระนาตุจ้าวโยคีอะปองตระกองตุเหนตะควาเอินดูเอินทาตยานาปะริตตะอะปองตระกองตุติโกสัยนะผาจังมาฉันทาสวาพิง ອັນດເສກາອະນາເມຍຍິຍံໄປກິນຈອງກໍມຸມັງກະລະອະພະຍາໂທນင့်ພິສົງຈາຢະກົງດີຕາລຽນພິຍ່ວຍມີມີດໍອະລຸຊີອະດອງດາອະໂຕເມຍຍັນພຸນຍານໂຕພຽງ နိဗ္ဗာန်ကိုလ ය ရင်များစွာမြဲမှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေဆရာတော်ဘုရားပြည့်တည့်ဆုနဲ့ပြည့်စုံရပါလိုဤရှင်မြတ်ဘုရားအဟံဗန္တိဗန္တိဒီတရဏီနသဟ နဒဟနဝင်္ဂသမန္နာကတံင်္ဂသမန္နာကတံဥပိုတ္ထသီလံဥပိုတ္ထသီလံကမန္ယာစာမိကမန္ယာစာမိဒုက္ခဟံကတဝါအနုက္ခဟံကတဝါသီလံတိထာသီလံတိထာမိပန္တိမိပန္တိဓုတိယံပိ ယံပြီးအဟံဗန္တိအဟံဗန္တိဤတရဏီနတဟာဤရဏီနတဟာနဝင်္ဂသမဏာကတံနဝင်္ဂသမဏာကတံဥပိုတ္ထသီလံဥပိုတ္ထသီလံကမ္မန္ယာစာမိကမ္မန္ယာစာမိအနုကဟံကတဝါအနုကဟံကတဝါသီလံဒိဌာသီလံဒိဌာ ေပန္တိေပန္တိဓာတိယံပိဓာတိယံပိအဟံပန္တိအဟံပန္တိဒီတရဏီနာသဟေတရဏီနာသဟနဝင်္ဂသမန္နာကတံနဝင်္ဂသမန္နာကတံဥပိုတ္ထသတိလံဥပိုတ္ထသတိလံကမန္ယာသမိကမန္ယာသမိအနုဂဟံကတဝါအနုဂဟံကတဝါ วิลานิธามิบันดียะมหังวัตามิตัมวรีธาอะมะบันเดวาอิเชมพียนะโมตัสสะเะโกวะนโดเอระหันโดตัมมะตัมโบตัสสะ နမေ ada, ာတတ္တဘဂဝတေ do, e ာ်အရဟတေ do, ာသမ္မာသမ္ဗုဒ e ္ဓဿနမောတတ္တဘဂဝတေ ada, ာ်အရဟတေ do, e ာသမ္မာသမ္ဗုဒ္ဓဿနမောတတ္တဘဂဝတော်အရဟတော သမထဗုဒ္ဓသာအရှင်ဖေယအရှင်ဖေယခရတ္တိတော်တီတရားတပိတော်တီလုဏဗျမလုဏဗျမတတဝါတို့ဤတဝါတို့ဤဘူဇောအထုကိုဘူဇောအထုကို

ဘုံတော်တို့တေရည်စုံတော်မူသောရည်စုံတော်မူသောသစ္စာလေးပါသစ္စာလေးပါညတရားတို့ကိုညတရားတို့ကိုဆရာမရှိဆရာမရှိမိမိအလိုလိုမိမိအလိုလိုကိုယ်တော်တိုင်ကိုယ်တော်တိုင်ဤမြင်တော်မူတတ်သောဤမြင်တော်မူတတ်သောဒိဋ္ဌိ ဣရိယာဣရိယာဓမ္မယတဓမ္မယတဣတိကမ္မာဣတိကမ္မာဘယတမိဘယတမိဘုံ၆လီတို့နှင့်ဘုံ၆လီတို့နှင့်ဤສົງတော်မူထသောဤສົງတော်မူထသောသုံးလောကထထသုလောကထထသုမျက်စွာဘຍာအာသုမျက် သောအဖေအားရူတိမြนูရူတိမြนูလက်ဆုံးမို့၍လက်ဆုံးမို့၍သခိုးပါဤအရှင်ဖေယဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိ दंग नंगे सामी बहुडांदर नंगे सामी ड मंदर नांगे सामी दंग नंगे सामी ठू डी अम्बी बहुडांदर नंग सामी टू डी अम्बी ढमांदर नंग सामी दुदी अम्बी दंग दर नंग सामी दुदिया भी बहुधाम दृढ़े सामी दुदिया भी दम आंदर नंग सामी दुदिया भी दंग दृढ़े सामी दी अम्बी बहुधाम दृढ़ सामी တတ္တယံဘိဓမ္မန္တရဏံဂစ္ဆာမိတတ္တယံဘိတံခန္တရဏံဂစ္ဆာမိတတ္တယံဘိဗုဒ္ဓံတရဏံဂစ္ဆာမိတတ္တယံဘိဓမ္မန္တရဏံဂစ္ဆာမိ တတ္တယံပိတံကံတရဏံကိစ္ဆာမိဒီတရဏကမဏံပရိပုံနမမဗန္တိဝါဤအရှင်ဖေသာ သနာတိပါတာဝိရမဏိသိခဗတံသမာဓိယာမိသနာတိပါတာဝိရမဏိသိခဗတံသမာဓိယာမိအဒိနာဒါနာဝိရမဏိသိခဗတံသမာဓိယာမိအဒိနာဒါနာဝိရမဏိသိခဗတံသမာဓိယာမိအဗျမစရိယာ We they cover down the Madiyami. Adia Masriya, we are many, they cover and the Madiyami. Muda Wada, we they cover down the Madiyami. Muda Wada, we they cover and the Madiyami. Dura Miraya, Misa Bamara Tana, we မณีဒိခာဝတံသမာဓိယာမိဒုရမေရယမစ္စဗမဟာတတ်ထာနာ ဝိရမဏိသိခာပတံတမာဒီယာမိဝိကาลဘောစနာဝိရမဏိသိခာပတံတမာဒီယာမိဝိကาลဘောစနာဝိရမဏိသိခာပတံတမာဒီယာမိနိစာနိစာခီတာခီတာဝါဒိတာဝါဒိတာဝိတုကာဝိတုကာသတန ရတနာမဟာကန္တာမဟာကန္တာဝီလီပနာ ပဏာသရဏာသရဏာမန္တနမန္တနဝိပုဒ္ဓနာဌာနဝိရာမဏိဒိက္ခပတံတမာတိယာမိဝိပုဒ္ဓနာဌာနဝိရာမဏိဒိက္ခပတံတမာတိယာမိဥ္ဇာတယနာမဟာတယနာဝိရာမဏိဒိက္ခပတံတမာတိယာမိဥ္ဇာတယနာဝိရာ ဥ္ဇာတယနာမဟာတယနာ ဝိရာမဏိသိခာဗရံတမာဒီယာမိမေတ္တာတဟဂတိနာမေတ္တာတဟဂတိနာသီတ္တသာသီတ္တသာသဗ္ဗပါณဗုဒ္ဓိတုသဗ္ဗပါณဗုဒ္ဓိတုခရိတဝါခရိတဝါဝိဟာရမိဝိဟာရမိအလုံးသောအလုံးသောတတဝမှန်တမြတတဝမှန်တမြ <Universe> <mRNA> ना <नान्दा> दो <दुदी, mRNA> दी डा डो दी थी या मसी या मसी श्याम दाजा बासी दाजा बाजे योगी गा मॅी श्याम मा जा बासी मा जा बाजी शिवा उषा वाह उषा अफसा बिया टू डा बासी ကြပါစ oh ေတရားသူတရားမြတ်တို့ကိုတရားသူတရားမြတ်တို့ကိုလ යෙන් မြစွာလ යෙන් မြစွာမြဲမောပြုနိုင်ကြပါစေမြဲမောပြုနိုင်ကြပါစေဣဒံမေပੁੰညာဣဒံမေပੁੰညာနိဗ္ဗာနတ္တနိဗ္ဗာနတ္တပစ္စโยပစ္စโยဟောတု တိမံပုန်ညပါကံတိမံပုန်ညပါကံသဘာတ္တနာသဘာတ္တနာတိမံတိမံဒီတရဏီနာတဟနဝင်္ဂသမန္နာကတံဥပိုတ္ထသီလံသာဒုကံကတဝါဓမ္မအပ္ပမဒိန သမ္ပါတိဌာ။သမ္မဗန္တိပါဤရှင်ဖေဟာ။တာသရဏတော်နှစ်2564ခုတက်။ကောဇာတကရေ1382ခုနှစ်။ဘျာတူလဆန်ရှိရေဘုဒ္ဓဟူနှစ် ခရဲန si ှစ်2022ခုနှစ်ဇန်နဝါရီလ20ရက်နေ့ရန်ကုန်တိ ai. ုင်းဒီသကြီးတောင်ဥက္ကလာပမြို့နယ်ဗာရမီလအမှတ်70အကြောင်တက်ဆွေမြင့်မို့မုဂ္ဂဝိပတ္တနာဓမ္မရိပ်တာចောင်းတ ाई အတွင်း၌ကျင်းပပြုလုပ်အပ်တော် online ၅ရဲ့တရားသကံပွဲတော်ကြီးတွင်ဟောကြားချီးမြှင့်တော်မူအပ်တော်ဝေဒနာခွာ၍ရှုမှတ်ခြင်းဟူသည်วิปัตตะနာအလုတ်ပေးတရားတော်တရားအာမထုံမိတရားမဟောကြားမိ ဘုမ yeah! ္မကိစ္စ၅ပါးတို့နှင့်ကမ္မထာတောင်းခြင်းကိုပြုလို့ဆောင်ရွက်နိုင်ကြဖို့ရာအတွက်တရားပန်းရှင်ဖြစ်တော်မူသောမြတ်စွာဘုရားအားနမောတတ္တနိုင်ဘုရားရှိခိုးကြပါကုန်စုနမောတ္တသာ

ဘဂဝတေ S <S <ess> ာအရဟတောသမ္မာသမ္ဗုဒ္ဓသာ တ비တော်တို့ဤတ비တော်တို့ဤခန္ဓာ၅ပါးခန္ဓာ၅ပါးဈောဠာ၂ပါးကိုဈောဠာ၂ပါးကိုမြတ်စွာဘုရားအားမြတ်စွာဘုရားအားလူ့ဓမ္မဤအရှင်ဘုရားလူ့ဓမ္မဤအရှင်ဘုရားတ비တော်တို့ဤတ비တော်တို့ဤမိုင်မဲ द्वी ဝေကတိအလျာမိုင်မဲ द्वी ဝေကတိအလျာ ရတနာမြသုံးပါတို့နှင့်ရတနာမြသုံးပါတို့နှင့်မိဘဆရာမိဘဆရာပုဂ္ဂိုလ်သူမြတ်တို့အားပုဂ္ဂိုလ်သူမြတ်တို့အားကံသုံးပါတို့တွင်ကံသုံးပါတို့တွင်တဘာဘာဖြင့်တဘာဘာဖြင့်ယမမီကေတိရှိသောယမမီကေတိရှိသောထောအပြည့်တို့မှာထောအပြည့်တို့မှာတယောက်ပါစေခြင်း

သောနာယူသောနာသာသနာတော်စောင်းနာသာသနာတော်စောင်းနာခပါစောင်းနာမြှင်းတကွာစောင်းနာမြှင်းတကွာစီစီတမြစီစီတမြဓာတဝဟုတမြတို့သည်ဓာတဝဟုတမြတို့သည်အတ္တထဆောအတ္တထဆောဘိမတိယမခာဘိမတိယမခာဇမ္မာ छछा दाजा बासी मा छा बाे से बउआ से बउआ यखु बउआ यख बवा युव्यू दम्या युव्यू दम्याो ई डोडो आ न दिला सा दिला सा दो दी डोडो दी हवि डोडो တိတော်တူအလိုရှိအပ်တော်အလိုရှိအပ်တော်မေဖို့နိဗ္ဗန်ကိုမေဖို့နိဗ္ဗန်ကိုရှားချင်းရောက်ချင်းအကျိုးငါရှားချင်းရောက်ချင်းအကျိုးငါလယင်းမြန်စွာလယင်းမြန်စွာခြေသူပြုပါစေသတည်းခြေသူပြုပါစေသတည်းမာတိမာတိမုတ်ချတရားမြေမုတ်ချတရား အချိမိုင်သာလူတို့သည်အချိမိုင်သာလူတို့သည်အတိမအူခင်အတိမအူခင်ညာဥအောင်ညာဥအောင်အာထုပာတော့မည်အာထုပာတော့မည်ကမဌာနကမဌာနမီဘန္ဒီဘန္ဒီဓိဋ္ဌာဓိဋ္ဌာဒန္တာရ Andara... ဒုက္ခတောဘုဒ္ဓဒုက္ခတောမောဇနထာယမောဇနထာယခန္တီခန္တီအရှင်မြတ်တို့ဖရာအရှင်မြတ်တို့ဖရာမိအမကံမိအမကံခရတပိတော်တို့အားခရတပိတော်တို့အားသန္တာသန္တာဘုဒ္ဓဒုက္ခတောဘုဒ္ဓဒုက္ခတောသန္တယ တရားဝေရှင်းရမှာဝေရှင်းရမှာမောစနထာယမောစနထာယလောမြောပါယစီခြင်းအကျိုးငါလောမြောပါယစီခြင်းအကျိုးငါကမ္မဌာန်းကမ္မဌာန်းမေညာဖူပေါမေညာဖူပေါနိဗ္ဗာန်ရောက်ချာနိဗ္ဗာန်ရောက်ချာအကောင်းဆုံးဖြစ်တော်အကောင်းဆုံးဖြစ်တော်ကမ္မဌာန်းတေ ကိုကမ္မထံတရားကိုခိသာခိသာကရုဏာថាကရုဏာថាဝေဒနာရောမူကြပါဝေဒနာရောမူကြပါအရှင်ဖယားအရှင်ဖယားတာတုတာတုတာတု ကေယောဂီအပေါင်းတို့အကြောင်းတို့တရားရှုမှတ်ကြပြုရန်အတွဲ့ဣရိယာပုတ်တို့ကိုပြင်ညာပါဘာ။မိမိတို့အသက်အွယ်ကျမ်းမာရေးအယတ်အစံပြည့်တဲ့ဣရိယာပုတ်နေနေတိုင်းမှာ အရေးကြီးတာကတော့မိမိခန္ဓာဘက်ကိုဉာဏ်လှည့်ပြီးတော့ခန္ဓာကပြတဲ့တရားတွေကိုဝရိယထားပြီးတတိပညာနဲ့စုမှတ်နေဖို့ရမယ်ရေးကြည့်ပါလေဝရိယထားပြီးတော့ တတိပညာနဲ့ရှုမှတ်နေဖို့ရမယ်အရေးကြီးပါတယ်။တရားရှုမှတ်တယ်ဆိုတာကပိဿုပံကာလဟာအထင်ရှားဆုံးဖြစ်နေတဲ့တရားကိုရှုမှတ်နေရတယ်။ ယခုလို့တရားစထိုင်တဲ့အချိန်မှာဆိုကြပါစို့ရှုမှတ်စေရတရားဘာတခູ່မှမရှိသေးဘူးဆိုရင်တော့ဝင်လေနဲ့ထွက်လေကိုစတဲ့ပြီးတော့ရှုမှတ်ရ နာနှင့်အတန်နှင့်တာယီတိအတွဲကြောင့်ဂျားစိတ်ကလေးတွေပေါ်တယ်ဆိုလို့ရှိရင်ဒီပေါ်တဲ့ဂျားစိတ်ကလေးတွေကိုရှုမှတ်နေရင်လည်းရပါတယ်ဂျားတိုင်းဂျားတိုင်းမှာဂျားတယ်တိဂျားတယ်တိဂျားတယ်တိလို့ရှုမှတ်နေရင်လည်းရပါတယ် ပူတဲ့သဘောညောင်းတဲ့သဘောဒီသဘောတရား၄၄ကိုရှုမှတ်နေမယ်ဆိုလို့ရှိရင်လေဒီသဘောတရား၄ကိုပဲရှုမှတ်နေလို့ရတယ်ခန္ဓာကပြတဲ့တရားကိုဒါယောဂီတို့တတိတာဝရိယဆိုင်ပြီးတော့ဉာဏ်နဲ့ ရှုမှတ်နေပါတဲ့ရှုမှတ်နေလို့ရှိရင်တပြေးပြီเนี่ยเตียาหาตัดละไปได้มั้ยตําริกกองดาเนี่ยอัญญ์ชุ้มတ်เสียเตียาฤาเทนฌาฌาဖြစ်ละไปได้มั้ย ดีโลเทนเฌาชาเพลละละคะจามาคันธากะปะเริผิปิตตะบอดีโกอยู่หมดไปบะคันธากะปะเริผิปิตตะบอดีโกอยู่หมดไปดีกะนี้โยคีเอะบางตัวกองตึกโกฮอจาบิเมอะอะลุเปติยาคะ เวทนาကိုခွာ၍ရှုမှတ်ပုံနဲ့เวทนาဆိုတာကခံစားတဲ့သဘောကိုဝေဒနာလို့ခေါ်တယ်။ကောင်းတဲ့အာရုံကိုခံစားရတဲ့အခါမှာချမ်းသာတဲ့ဝေဒနာပေါ်တယ်။ မကောင်းတဲ့အာယုံကိုခံစားရတဲ့အခါဆင်းရဲတဲ့ဝေဒနာပေါ်တယ်။အလည်အလတ်အာယုံကိုခံစားရတဲ့အခါဥပ္ပခာဝေဒနာပေါ်တယ်။ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာ ခံတာတဲ are, al ့ဝ al ေဒနာပေါ်တဲ့အခါမှာလေငါချမ်းသာတာမဟုတ်ဘူးလို့သိရမယ်။ဆင်းရဲတဲ့ဝေဒနာပေါ်တဲ့အခါမှာလေငါဆင်းရဲတာမဟုတ်ဘူးလို့သိရမယ်။အလေအလဝေဒနာပေါ်တဲ့အခါမှာလေငါအလေအလခံစားနေရတာမဟုတ်ဘူး။ဒါလည်းဝေဒနာပဲလို့သိရ တ ਾਕ ူတက္ကာယဒိဋ္ဌိဖြုတ်တယ်ဝိရဏနဲ့ငာနဲ့မယောပဲနဲ့တရားရှုံးတ်တယ်လို့ဆိုပါတယ်ဘယ်ဝိရဏပဲပေါ်ပေါ်ယောဂီပေါံသွားတော့កောင်းတယ်အလိုလိုနေဖြစ်တာလည်းမဟုတ်ဘူး ပါစင်းရှင်ကပါစင်းလို့ဖြစ်တာလည်းမဟုတ်ဘူးအကြောင်းတရားတို့ကြောင့်ဒါဒီဝရဏတွေဟာဖြစ်ပေါ်လာရတာဖြစ်တယ်အကြောင်းတရားတို့ကြောင့်ဒါဒီဝရဏတွေဟာဖြစ်ပေါ်လာရတာဖြစ်တယ်တာကိုတော့ဝိစီကိစ္စခွာတယ်လို့ขอရတယ် ကဲယောဂီဘောင်းတော်တော်ကောင်းတို့တေယရှုမှတ်တဲ့အခါမှာတဲ့ဝေရဏကိုရှုမှတ်တဲ့ယောဂီများသည်ဝေရဏနှုဝတ္တကတဲ့ဝေရဏကိုအဆွမ်းနိုင်ဆုံးဒီခံပြီးရှုမှတ်တဲ့နီးဝေရဏဝိကံပန ဝိရဏကိုคว้าပြီးတော့ရှုမှတ်တယ်နီးဝိရဏပြိကဟအကြောင်းကြောင်းဖြစ်တယ်အကျိုးတရားပဲအကြောင်းကြောင်းဖြစ်တယ်အကျိုးတရားပဲလို့သင်ခြင်းပြီးရှုမှတ်တယ်နီးတာနီး၃နီးရှိပါတယ် ဝေဒနာကိုဒီခံပြီးရှုမှတ်တဲ့ဤဆိုတာကတော့ဝေဒနာမဆုံးမခြင်းရှုရယ်ဒုက္ခဝေဒနာပေါ်ရင်လည်းပဲဒီဒုက္ခဝေဒနာမငြိမ့်မခြင်းမပြောင်းမခြင်းတို့ရှုမှတ်ရယ်ဒုက္ခဝေဒနာပေါ်ရင်လည်းပဲဒီဒုက္ခဝေဒနာမဆုံးမခြင်း မနိုင်မချင်းမပြောက်မချင်းရှုမှတ်ရတယ်။ឧបခာဝိရဏာကတော့ထားကြပါစို့။ဒုက္ခဝိရဏာကိုရှုမှတ်တဲ့အခါမှာချမ်းသာတယ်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 လို့ရှူရင်မှတ်ရင်ရှူရင်မှတ်ရင်ね။ဒီချမ်းသာတဲ့သဘောလေးဟာတပြည်းပြင်းနဲ့ပျောက်သွားလေ။ တပြေ that, comes, open, mission, kind of းပြေးနဲ့ညင်းသွားပါလိမ့်မယ်တဲ့ဒုက္ခဝေဒနာကိုရှုမှတ်တဲ့အခါမှာလဲဆင်းရဲတယ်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 လို့ရှုမှတ်နေရတယ်ရှုမှတ်ပါများလာပြီဆိုလို့ရှိရင်ဒီဆင်းရဲတဲ့ဒုက္ခဝေဒနာကတပြေးပြေးနဲ့တော့ပျောက်သွားတယ်တပြေးပြေးနဲ့ညင်းသွားတယ် ဒုက္ခဝေဒနာတွေတပြေးပြေးနဲ့သူသုံးသွားတယ်။ဒါကုယောဂီပေါံတော်ကောင်တို့ဝေဒနာကိုတိခံပြီးရှုမှတ်တဲ့ဤလို့ခေါ်ပါတယ်။ဝေဒနာကိုခွာပြီးရှုမှတ်တဲ့ဤ။ဒါကတော့ယောဂီပေါံတော်ကောင်တို့ဒုက္ခဝေဒနာတွေ ဖြစ်ပေါ်လာတဲ့အခါမှာအသုံးပြကြတဲ့ဤပါပဲဒုက္ခဝေဒနာဆိုတာကယောဂီပေါင်းတော်အကြောင်းတို့သူယောကူယောပော့တရားဆုမှတ်ခါစားမှာဖြစ်စီယောဂာတခုခုခါစားရသည်အဲ့တွက်ကြောင့်ဖြစ်စီ စင်ရဲ့ဒုက္ခဝေဒနာတွေဖြစ်ပေါ်ပါတယ်ဒီစင်ရဲ့ဒုက္ခဝေဒနာတွေဖြစ်ပေါ်တဲ့အခါမှာပထမတော့သွားနိုင်တမ်းညးတိခံပြီးတော့ရှုမှတ်တယ်သွားနိုင်တမ်းညးတိခံပြီးတော့ရှုမှတ်တယ်ဒါဘုန်းကြီးတို့ အတွေ့အကြုံရစလို့ရှိရားတဲ့သဘောဒုက္ခဝေဒနာပေါ်လာရင်လည်းတိခံပြီးတော့ရှုမှတ်နိုင်တယ်နားရတဲ့သဘောလေးဒီလေတိခံပြီးတော့ရှုမှတ်နိုင်တယ်ကျင့်တဲ့သဘောဒီကိုလည်းပဲတိခံပြီးတော့ရှုမှတ်နိုင်တယ် ခံရတာကကြာလို့ထုံလာပြီဆိုလို့ရှိရင်တို့อ่ะတိမခံနိုင်တော့တိမခံနိုင်တော့တချို့ယောဂအခမ်းရှိတိအဲ့တော့ကြောင့်ဒီယောဂအခမ်းကနှိမ့်ဆက်လို့ရှိရင်လေ தீਖ hẳn နိုင်တဲ့ស្ ዋ ញីមရှိတော့ தீਖ hẳn နိုင်တဲ့ស្ ዋ ញីមရှိတော့အဲ့ဒီအခါမျိုးじゃတော့ယောဂီបောင်းតរောកောင်းတို့អិរិយាពុក្គိုလ်ပြင်ပြီးတော့ពិសេសតាតရားကို ሹ ့့ຫມတ်បីရပါတယ် မိမိကအိရိယာပုဂ္ဂိုလ်မပြင်းခြင်းဘူးဆိုလို့ရှိရင်ဒီထုံတဲ့သဘောယောဂတကူကူကြောင့်နာကျင်깟ခဲတဲ့သဘောတွေကိုအာယုံမပြုတ်တော့ဘဲတဲ့ကမ္မထံပြောင်းပြီးတော့ရှုမှတ်တဲ့ဤဝေနာကို คิดมาใส่ตอแกแม้นแลနှိပ်เสร็จခြင်းလောက်တာနှိပ်เสร็จပြီတော့แม้นแลနှိပ်เสร็จခြင်းလောက်နှိပ်เสร็จပြီတော့မင်းငုံကအေးဖတ်ဆိုက်တော့ဘူးအချားကမ္ပဋ္ဌာတကူခုကိုကြောင်းလွဲပြီတော့ရှုပ်မှတ်တယ်နေဝင်းလီနဲ့ထွက်လီကိုပဲငါရှုပ်မှတ်တော့မယ် ဝင်းလီနဲ့ထွက်လီကိုပဲငါရှုဝတ်တော့မယ်ဝိနာကိုခရုမဆိုင်ဖဲနဲ့ဝင်းလီနဲ့ထွက်လီကိုပဲတို့ရှုမှတ်တယ်ဒါလေဝိရနာကို ख् ွားပြီးတော့ရှုမှတ်တဲ့ဤပဲပြင်းမြင်းလေးရှူသွင်းပြင်းမြင်းလေးပြန်ထုတ်ပြင်းမြင်းလေးရှူသွင်းပြင်းမြင်းလေးပြန်ထုတ်ပေါ့ သာကူပဲအဓိကသာပြီးတော့ရှုပ်နေတော့လေဓမ္မမဟုတ်ဓမ္မនុပတ္တနာတတိပဌာန်နဲ့တရားသဘောတီးကိုရှုပ်မှတ်ပြီးတော့နေလို့လေရတယ်ဝိရဏကိုအာယုံမပြုတ်တော့ပဲနဲ့ တရားသဘောတွေကိုကြောင်းလေးပြရှုမှတ်တဲ့နီးတဲ့သာကဘလို့ရှုမှတ်ရတဲ့လဲဖေရဆိုလို့ရှိရေဝုထုဇာလံကြီးတစ်ခုတာရကတင်ပြပါ့မယ်ညာဆို啊ဖေရရှင်ကိုရောင်ญาတိလက်ထဲတော့ကာလာထုံးကတိတ်တာဆိုတော့ that he that deyo မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤတရားတော်မြတ်ဒီကို나ယူပြီတော့တရားတရားဖြစ်လာသည့်အတွေ့စီစိန်ဥစ္စာပိုင်းဆိုင်မှုတွေကိုစွန့်ပြီးတော့သူဟာရှဟောင်းပေါင်းသူကုပြောင်းနေအရှင်တိတ်္တမတိ တေးရောက်ထင်းနေပြီတော်တဲ့တောင်းတဲ့မှာပဲတရားရှုမှတ်တယ်တရားအားထုတ်တယ်အဲ့ဒီကဲတော့တော်တဲ့တောင်းတဲ့မှာတစ်ပါးရဲ့နေပြီတရားရှုမှတ်ရှုမှတ်ရှုမှတ်ပြီးတော့နေတဲ့အရှင်တိတ်တာတဲ့အိမ်မှာကြံရက်ခဲ့တယ်ခေမက သူတို့ညီကိုနှစ်ယောက်បែងဆိုင် ਨੇ ဂរិ50ဝီជីဂរិ50တို့ကိုအရှင်တိတ်တလူထွက်လာရင်ခွဲပေးရအောင်မယ်ဟောမတောလောဘစိတ်တွေကဖြစ်လာတယ်မတောလောဘစိတ်တွေဖြစ်လာတဲ့အတွက်ကြောင့်ဒီခေတ်မှာက သူရဲခဲိုလ်ဖြစ်တယ်အရှင်တိတ်္တမထေရကိုတပ္ပရຜູ້ရံအတွဲဆိုပြီ द द းတော့လူသုံး900တို့ကိုပိုက်စားပေးပြီးတော့အသက်ခံလိုက်တယ်လူသုံး900ဘယ်တော့မြန်လူသုံးတွေရပေါ်တယ်မသိပါဘူးရဟန်းတော်တပတ်တတ်ຜູ້ရံအတွဲပဲ လူဆိုး900ကိုပိုက်ဆံပေးအသက်ခိုင်းနေရတဲ့အရာနဲ့တညအရှင်တိတ်္တမထီသူ့တောချောင်းလေးမှာတရားရှိမှတ်နေတဲ့အခြေလူဆိုး900တို့ကသူ့အကြောင်းကိုကြားတာပေးပြီးတော့ဝိုင်းထားကြတယ်ဒီလူဆိုးတွေကို အရှင်တိတ်တမထေမြတ်ကမင်းတို့ဘာဖြစ်လို့လာကြတာတုန်းကိုတော့ကိုတော့ခေမကအတ္တခိုင်းလို့လာကြတာဖြစ်တယ်ဘာဖြစ်လို့ငါ့ကိုအတ္တခိုင်းတာလဲကွအရှင်ဖေယလူထွက်လာရင် အမွေခွဲပေးရမှာဆိုလို့ပေါ်ကိုတော့ဒါဖြစ်ရင်กว่าတဲ့ငါဟာပစ္စည်းဥစ္စာတွေကိုမစင်ကဲ့တို့ဒါတွေပောက်ကဲ့တို့ဆက်စုပ်ရောရှားသည့်အတွက်ចောင်းဆုံးလှត់လာတဲ့ပုဂ္ဂိုလ်ပဲဘယ်မှငါလူထွက်တော့မလဲ အားကိုတော့လူထွက်တာမထွက်တာခါကိုတော့အလုပ်တပည့်တော်တို့ကဗိုက်ဆာယူခဲ့ပြီးအရှင်ဖေယားကိုမတတ်လို့ကိုမဖြစ်ဘူးဒီညတတ်ကိုတိုက်ရမယ်ဘယ်လိုပြောပင်ကြောင်းညာတော်လည်းပဲတူတို့ကတမဲတကယ်ကဲလုံနေတယ် အဲ့ဒီအချိန်မှအရှင်တိဋ္တမထေကဂျဟနနမဖြစ်သေးဘူးရှာကတရားတွေလည်းရှိသေးတယ်ဒေါတာတရားတွေလည်းရှိသေးတယ်မောဟတရားတွေလည်းရှိသေးတယ်ပရိစ္ဆသမုပ္ပတရံသဘောအရာပြောမယ်ဆိုလို့ရှိရင်တော့နံပါတ်၃အကွက်ထဲမှာရှိတယ်တဏ္ဏဥပါဒ္ဒကံတို့ကရှိသေးတယ် တဏှာဥပါရံခန္တီဟူသောတပုရိယသစ္စာရှိသည်လို့ရှိရင်။နောင်ဖြစ်လက်တဲ့အနာခကာလမှာဇာတိလို့ခေါ်တဲ့ပရိတ္တန်နေရခြင်းဒုက္ခတွေပြန်ရအောင်မယ်။ဆရာလို့ခေါ်တဲ့ဥချင်းဒုက္ခတွေပြန်ရအောင်မယ်။မရဏလို့ခေါ်တဲ့တိရချင်းဒုက္ခတွေးတဲ့ပြန်ရအောင်မယ်။ ခန့်ရအောင်မယ်။တေရမှာမကြောက်ဘူး။အရှင်တိတ္တက။ညာကဒေါသမောဟတွေနဲ့တေရမှာကြောက်တာ။ပဋိစ္စသမုပ္ပဆက်ပြီးတော့တန်တေရလေရမှာကိုကြောက်တာ။ဒါကြောင့် ဆင်းတိတ်တမထေမြတ်ကဓပြတွေကိုပြောတယ်ကဲမင်းတို့ငါတောင်းပါလို့မှမရလို့ရှိရင်လေတဲ့မင်းတို့အာမခါရှူပြီးတော့ဟောဒီတညကိုတော့ငါကိုမတက်ကြပါနဲ့ဟုံးနာနဲ့မို့တော့အလင်းယောက်တဲ့အချိန်ကြပါငါကိုပကြပါ အဲ့ဒီကဲတော့မိမ့်တော်မူတဲ့ခါကြတော့ဓမ္မကောင်းဆောင်လူတ္တဓမ္မကောင်းဆောင်ကဘာပြောတယ်လဲအရှင်ဖေယအာမကံယူဖို့ညာအတွက်ကအရှင်ဖေယကိုဘသူကအာမခံမှာတုံးမေအရှင်ဖေယအာမခံမဲ့သူကဘသူရှိလို့တုံးမေ အဲ့ဒီခါကြတော့အရှင်ဒိဟိတမထေမြတ်ကဤအာမခံမဲ့လူအခြားသူတော့မရှိပါဘူးกว่าတဲ့ငါကိုငါပဲအာမခံပါတယ်အရာနဲ့ဒီဓမ္မရေရှေ့ပါပဲဤဆက်ညာကြောက်တုံးဤဓรงကိုမပြီးတော့ ปองในชั้นกูอเลกานก็ณีປີတော့เดย้ายชูไลเดย้ายชูไลเดฉีจ่องณชั้นกูปองเลลอกก็ณีย้ายชูไลเดเก๋งาฉีจ่องณชั้นลงจูตัวไปเดมินุงาอามะขันไปตากู young chi bi mhou la သည် so ite, so so ။သည်။လည်းတခါတည်းပဲအာအဲ့တင်သွားကြတယ်။ young ma bi ko ro young ma bi ko ro ဆိုပြီးတော့မနိမွေအရှင်တိတ်တာမတိဈဉံရှောက်ပြီးတော့တရားအထုတ်တဲ့နေရာဈဉံရဲ့ထိတ်မှာပဲသူတို့က ဤရလုံပြီးတော့အရှင်ဒိဋ္ဌမထေမြတ်ကိုယ်၄ဆောင်းပြီးတော့ကြည်နေကြတယ်အရှင်ဒိဋ္ဌမထေမြတ်ကတော့ငါထီတညတာအသက်ရှင်ဝင်ရတော့မယ်အာယုံမတက်ခင်အာရဟနာဖြစ်အောင်တရားအထုံးမှာပဲဆိုပြီး ทุกขันดาเป็นคุณญาณแห่ไปတော့သူတရားရှုမှတ်နေတာပေါ့ကဲအဲ့ဒီအချိန်မှာယောဂီပေါင်းတော်တော်ကောင်းလို့စဉ်းစားကြည့်လိုက်จောင်တုံးကြီးเนี่ยยักษ์ชูทาติอยู่ด้วยปางณพระก็เลยตื้นๆจูနေတယ်ພະຍາ દી ဥဒုก็ได้အမတန်မှအေးချမ်းလာတဲ့အချိန် ဒုက္ခဝိရဏဘယ်တော့ခံစားနေရမလဲကြည့်ဒုက္ခဝိရဏဘယ်တော့ခံစားနေရမလဲကြည့်ပါအဲ့တော့လုပ်ငန်းသဘောအရာဆိုလို့ရှိရင်တော့အရှင်တိဋ္တမထေပထမပိုင်းမှာထင်ရှားတဲ့ဒုက္ခဝိရဏကိုသူရှုနေပါလိတ်မိ ရှုရင်ရှုရင်တုခဝေဒနာကပြင်းထန်လာတဲ့အခါကြတော့ဘလိုမှသူဆက်လက်ပြီးရှုမှတ်နိုင်မှာမဟုတ်တော့ဘူးဒါတရားအာထုပ်တဲ့ပုံစံတွေဆိုလို့ရှိရင်သဘောပေါက်ပါတယ်ဘလိုမှဒုက္ခဝေဒနာတွေကိုလည်းမရှုမှတ်နိုင်တဲ့အခါကြတော့ဒီဝေဒနာတွေကိုတော့လုံးဝမကြည့်တော့ဘူး လုံ့ဝအာရုံမပြူတော့ဘူးလုံ့ဝခရူးမဆိုင်တော့ဘူးကဲဖြစ်ချင်တာဖြစ်စမ်းกว่าဒီချိန်ရန်လဲဒီစမ်းกว่าဒီဒုက္ခဝေဒနာတွေကိုငါခရူးမဆိုင်တော့ဘူးအဲ့ဒါကိုဝေဒနာကိုควบีชุบတ်ดิဒီဝေဒနာတွေကိုသူก็လုံ့ဝကိုခရူးမဆိုင်တော့ပဲเนี่ย သူရဲ့ဒီလကိုသူဆင်ခြင်လိုက်တယ်။ငါဘေနိဘေယကယဟန်ပြုတ်ခဲ့တယ်။ငါယဟန်ဘဝတစ်လျှောက်လုံးဘေသိခာပုံများချိုးမိတဲ့လေ။ဘေသိခာပုဂ္ဂိုလ်များလွန်ကျူးမိခဲ့တဲ့လေသူက။ဘိခာဘု္ဓီကိုတဲ့စစ်ဆေးလိုက်တဲ့အခါကြတော့ ไถขาพุอจีติแลเวตูมลนชูบุไถขาพุอละติแลมลนชูบุไถขาพุอตีสาลีติกูแลตูมลนชูหมิบุเภไถขาพุมะงามลนชูหมิบุงะไถขาสังเจเรงะตีละสังเจเรงะไถขาสังเจเรงะตีละสังเจเร အဲ့ဒီကဲသူ့ယောဂီအပေါင်းတို့တော်ကောင်းတို့။ငါတီလဆင်ချေတယ်။ငါတီလဆင်ချေတယ်။ဒီလိုလည်းပဲသူဆင်ရင်ပြီးတဲ့အခါမှာသူရိုက်စိတ်ဘာတွေဖြစ်တာတည်းလဲ။황တာတဲ့စိတ်တွေတစ်ပွားမှဖြစ်လား။ န <saw> ဲ့တက <warnings> ်တဲ့စိတ်တွေတွားွားွားဖြစ်လာတယ်ကိုရော့စိတ်ဗငိမ့်အမှုတွေတွားွားွားဖြစ်လာတယ်ပြိုွှင်ကြည်နှုတ်ချမ်းသာမှုတွေတွားွားွားဖြစ်လာတယ်ဒါတွေကိုအရှင်ဒိဋ္ဌမထေကဩဖြစ်ပြီလည်းယင်ဖြစ်တဲ့တရားတွေပဲ သူရဲ့တန်တမှာဖြစ်ပေါ်လာတဲ့ဓမ္မတွေ။ဟောံတာတဲ့သဘော၊နစ်သက်တဲ့သဘော၊ငြိအီတဲ့သဘော၊ချမ်းသာတဲ့သဘော။ဓာရီကိုသူကအရှိကံထားလိုက်ပဲ။ဒုက္ခဝေဒနာလေးကိုလုံးဝကယူမဆိုင်ဖဲနဲ့။ ဖြစ်ပေါ်နေတဲ့တရားတွေကိုပဲသူကဖြစ်ပြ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 ီးပြည့်တဲ့တရားတွေပဲဖြစ်ပြီးလျင်ပြည့်တဲ့တရားတွေပဲလို့စဉ်းကျင်သုံးတတ်ပြီတော့နောက်ပိုင်းအပြည့်သဘောဓိလဲပဲထင်ရှားလာရော အဲ့ဒီအပြက်ဒီကိုဘယ်သူอ่ะဇက်တိုက်ဇက်တိုက်ရှို့တော့တယ်သဘောကတော့ဖြစ်ပြည့်သဘော၄ကိုတကောင်းယအချင်းကစပြီးတော့ဇက်တိုက်ရှို့လိုက်တာဖြစ်ပြည့်ကဒုက္ခသစ္စာတီရေညံကမက္ကသစ္စာဖြစ်ပြည့်ကဒုက္ခသစ္စာတီရေညံကမက္ကသစ္စာဖြစ်ပြည့်ကဒုက္ခသစ္စာတီရေညံကမက္ကသစ္စာလို့ ဖြစ်ပြနေမယ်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 လို့ဇဲတိုက်ဇဲတိုက်ရှုလိုက်တာအာယုံမတက်ပြီလေးပါအရှင်တေဒ်ဒါယဟနာအဖြစ်ໂຕရောက်သွားတယ်ယဟနာအဖြစ်ໂຕရောက်သွားတယ်ယဟနာအဖြစ်ໂຕရောက်တော်မူတဲ့အခါမှာအရှင်တေဒ်ဟာဥဒ္ဓ จุเย็นเเ่อุตันจุเย็นတော်မူပါเเ่อุโบปารณีไถ่ตวะเเ่งาหะฉิราวณชองตุกูชูပြီးတော့อาหมกัญเจပြီးเกเรเเ่ฌากะเตย သောตတေယဘောหตေယတေနေမတိချင်းติအတွက်၆ခန္နာကပြတဲ့တရားသဘောတွေရဖြစ်ပျက်ကုန်ငါရှုနေတယ်တဲ့ခန္နာကပြတဲ့ဖြစ်ပျက်သဘောတွေကိုငါရှုမှတ်နေတယ်အဲ့ဒီကဲတော့ခန္နာကပြတဲ့ဖြစ်ပျက်သဘောတွေကိုရှုမှတ်လိုက်တာ အာယုံမတက်မီအာယုံမတက်မီအာတောဂုံခဏ်ယဟနာအဖြစ်သို့ရောက်သွားတယ်တဲ့အာတောဂုံခဏ်ယဟနာဖြစ်သို့ရောက်သွားတယ်တဲ့ဒါနောက်ပိုင်းယဟနာဖြစ်ပြီးတဲ့အခါမှာအရှင်တိတ်တာကို အမြရီတမ္မတက္ကတော့မပါလာတော့ပါဘူးအရှင်တိတ်တာယဟနာမထေမြတ်အဖြစ်သူရောက်သွားတော့လေအဲ့ဒါကိုယောဂီပေါံတော်ခေါင်းတို့ဝိရဏကိုခွာပြီးတော့ရှုမှတ်တယ်တီးနေရမှာအရှင်တိတ်တာကြောက်တုံးကြီးနဲ့ ပောင်းနှစ်ဖက်တို့ကိုတဲ့ချိုးလိုက်တာဒီတရားရှုမှတ်ဖွေရအောင်တော့ချိုးတာမဟုတ်ဘူးအာမခံချက်ပြီးတဲ့အနည်းငယ်တော့တရားချိုးလိုက်တာအာမခံချက်ပြီးတဲ့အနည်းငယ်ပောင်းနှစ်ဖက်တို့ကိုရိုက်ချိုးလိုက်တာဖြစ်ပါလေတဲ့အေးဒါကြောင့်ယောဂီပန္နတော်အကောင်းတို့ ယောဂါချောင်းဒုက ay ္ခဝရနာတွေပဲဖြစ ok ်ဖြစ်သဘာဝတရားအရာဒုက္ခဝရနာတွေပဲဖြစ်ဖြစ်ဒီဒုက္ခဝရနာတွေကိုသီခနိုင်တမ်းမြတ်တော့သီခပြီးရှုမှတ်ပေးပါဒီမခန်နိုင်တော့တဲ့အခါမှာဣရိယာပုဂ္ဂိုလ်ပြင်ပြီးတော့လဲရှုမှတ်နိုင်ပါတယ် ဣရိယာပုဂ္ဂိုလ်ပြင်ပြီးတော့မွှှ့မှတ်နိုင်ဘ e ူးမွှှ့မှတ်ချင um ်ဘူးဆိုလို့ရှိရင်ယခုလိုပဲတဲ့ဝေဒနာကိုခရုမစိုက်ဖဲနဲ့တခြားကမ္မထာတစ်ခုခုကိုပြောင်းပြီးတော့တရားွှ့မှတ်ရင်လည်းတရားရှားတာနိုင်မယ်အားလုံးဝရိယထားပြီးတော့ တရားကိုကြိုးကြိုးစားစားနဲ့ရှုမှတ်ပေကြပါယောဂီ